อารมณ์แม่มิงลาว่าดีเนี่ยมาเราจะเนาะบลูมิวสิกเลี้ยงแน่ๆเลยไม่เสร็จไปจะมาเลยโหจะเนาะตีแต่เราจะเนาะลีลามีแต่เราก่อนเนาะมาป่ายเลยป่าไปเลยแม้อะแล้วบลูมิวสิกโกเราจะกีตาร์เนี่ยตีมั้ยส่วนเนาะแต่ตะชิ้นก็ A key ဆိုလို့ရှင်ကျွန်တော်ဒီกีตาร์ကိုလည်းကျွန်တော် A มาเนาะ A ก็ A key ซะတစ်ဖြင့်အဲ့လိုตีလို့ရပါလိမ့်မယ်ဟာမိုနီကာมาဆိုရင်เนาะဟာမိုနီကာပါပါလာပြီဆိုရင်တော့အဲမျူစစ်ကဒီမယ်လိုဒီက A key ဖြစ်ပေမဲ့ဟာမိုနီကာ A နဲ့မဟုတ်လို့မရပါဘူးခင်ဗျာဘာလို့မရတော့ဆိုတော့သူဖွဲ့စည်းပုံကဟိုကဘလူးဖွဲ့စည်းပုံကဟိုကဟိုကเนาะဟိုဘလူးဘလူးဘာကီးတွေဘာကီးတွေနဲ့မှုတ်ရမယ်ဆိုတော့ကျွန်တော်နောက်တစ်ဖြည်းဖြည်းချင်းကျွန်တော် sharing လုပ်ပေးပါမယ်လောလောဆယ်တော့အဲဘလူးမျူစစ်မှာကျွန်တော်တို့ဟိုဒိုနဲ့ဒိုတချင်းဆဆချင်းမှာဒိုနဲ့ဆခဲ့မယ်ဆိုရင်เนาะဒီဟာမိုနီကာကိုတော့ကျွန်တော်ဖာကီးရှာပြီးတော့မှုတ်ပေးပါအဲ့ဒါဆိုရပါလိမ့်မယ်เนาะကျွန်တော်တချင်းလေးတစ်ပုဒ်ကျွန်တော်ဒီပြကြည့်ပါမယ်အားလုံးလည်းသိပြီးသားပါโอ้ยยะซะซะแมนยอลูคัมแค่มาဆိုရင်တော့ကျွန်တော်တို့ကဒီกีตาร์မှာ A เนี่ยสาပါတယ်အဲ့တော့ A ရဲ့ fa ကဘာလို့ဖြစ်မလို့ဆိုတော့ D ပေါ့เนาะ D harmonic ကကျွန်တော် key D เนี่ยကျွန်တော်မှုတ်ပါတယ်ဒီမှာกีตาร์ chord ကကြတော့ဒီ A ပေါ့เนาะเนาะ A เนี่ยကျွန်တော် D ပါတယ်အဲ့တော့ကျွန်တော် solo လေးနည်းနည်းလေး D ပြမှာ solo ကြတော့ဗျာဟိုပြောရရင်ဒီกีตาร์လက်ခတ်ကတစ်ဖက်ဒီဘာကြားကလည်းနည်းနည်းမှုတ်ရတာဒီဘယ်လိုခေါ်မလဲမှုတ်ရတာနည်းနည်းလက်ပေါက်ကတ်တယ်ဟိုအတွန့်အတက်ဒီပါတော့တိုင်မင်နည်းနည်းလေးလွဲတယ်เนาะအဲ့ဒါလေးတော့သိထားမိပါ now ကြုံလိုက်လဲကျွန်တော်ဒီ blues music နဲ့ပတ်သက်လို့ထပ်ပြီးတော့ sharing လုပ်တယ်လုပ်ဖို့ကျွန်တော်ရည်ရွယ်ချက်ရှိပါတယ်အသေးစိတ်တခြားသင်ကျင်တယ်ဆိုရင်တော့ကျွန်တော် online class ကျွန်တော်ဖွင့်ထားပါတယ်เนาะအဲ့ဒီမှာဒီကျွန်တော် account ပဲဖြစ်ဖြစ်တော့ဒီဘယ်လိုကောင်းမလဲကျွန်တော် account ပဲဖြစ်ဖြစ် telephone number လဲကျွန်တော်ပေးထားပါမယ်အဲ့ဒီကိုဆက်တွယ်ပြီးတော့စုံစမ်းပြီးတက်လို့ရပါတယ်เนาะကျေးဇူးတင်ပါတယ်